မင်္ဂလာပါရှင် NutriRich မှာတဘာဝငှက်တိုက်စစ်စစ်ကိုအိမ်မှာလွယ်ကူရိုးရှင်းစွာပေါင်းတဲ့နည်းလေးကိုကျွန်မပြသပေးသွားမှာဖြစ်ပါတယ်ရှင်အရင်ဦးဆုံးကိုလိုသလောက်ငှက်တိုက်ခွက်ကလေးတွေကိုယူပါကျွန်မကအိမ်မှာမိသားစုဝင်6ယောက်အတွက်ငှက်တိုက်5ခုဝန်းကျင်ကိုပေါင်းပါတယ်တပတ်တစ်ခါပဲပေါင်းထားပြီးနေ့တိုင်းလိုသလိုယူတောင်းလို့ရအောင်တစ်ခါတည်းများများပေါင်းထားလိုက်ပါတယ်ငှက်တိုက်ကိုမပေါင်းခင်ကိုပေါင်းမြင့်ကြွေဦးသို့မဟုတ်ကြွေခွက်ထဲသို့ငှက်တိုက်ကိုပွားအောင်ရေအင်းစိမ်ပေးဖို့လိုတာမို့ငှက်တိုက်တွေအကုန်မြုံယုံရေတန်းဖြင့်မိနစ်30ခန့်အဖုံးလေးတစ်ခုနဲ့အုပ်ပြီးစိမ်ထားပါမယ်အရေးကြီးတာကတော့ရေတန်းကိုသုံးဖို့ပါပဲရှင်ရေအချိုးစားကတော့ကိုလိုတလိုစိမ်ထားလို့ရပါတယ်ငှက်တိုက်ပေါင်းရေကိုပြစ်ပြစ်လေးကြိုက်တဲ့သူတွေအတွက်ကတော့ရေနည်းနည်းနဲ့စိမ်ထားနိုင်ပြီးခက်ကြဲကြဲကြိုက်ရင်တော့ရေများများပေါ့နော်ကျမကတော့မပြစ်မကျဲအနေတော်လေးကြိုက်တာမို့လို့ရေကို1လီတာခွဲဝန်းကျင်လောက်ထည့်ပါတယ်ငှက်တိုက်ပွားအောင်ရေစိမ်ထားတဲ့အချိန်မှာအဖုံးပါတဲ့ကြွေဦးသို့မဟုတ်ပေါင်းမဲ့ဦးကိုရေစူစေဖို့တည်ထားပါမယ်ငှက်တိုက်ပေါင်းမှုအတွက်အိမ်မှာရှိတဲ့မြည်သည့်ပေါင်းဦးကိုမဆိုအသုံးပြုလို့ရပါတယ်ရှင် gas နဲ့လည်းပေါင်းလို့ရတယ်လို့ထမင်းပေါင်းဦးကိုလည်းသုံးလို့ရပါတယ်ကျမကတော့ gas နဲ့ပေါင်းတာလေးကိုပြပေးမှာပါရှင်ဒီနေရာမှာတစ်ခုတည်ထားရမှာကကိုဝယ်ပေါင်းတဲ့ငှက်တိုက်မှာအမွှေးတွေပါနေခဲ့ရင်ပွားလာတဲ့အချိန်မှာအမွှေးရွေးဖို့လိုသလိုပွားအောင်စိမ်ထားတဲ့ရေထဲမှာအမုံအမွှားလေးတွေငှက်မွေးလေးတွေပါလာတတ်လို့ဖက်ထုတ်တာမျိုးတွေလည်းလုပ်ပေးမှလုံးဝတန့်သွားတဲ့ငှက်တိုက်ဖက်တွေကိုမှပေါင်းမဲ့ခွက်ထဲကိုထည့်ပေးရပါမယ်ရှင်မိနစ်30ပြည့်တဲ့အခါမှာပွားလာတဲ့ငှက်တိုက်တွေကိုတွေ့ရမှာပါNutriRich Grade A ငှက်တိုက်များသည်ငှက်မွေးတွေအမုံအမွှားတွေလုံးဝမပါဘဲရေတန်းဖြင့်တန့်စင်ထားလို့ငှက်မွေးထည့်ရွေးစရာမလိုတဲ့အတွက်ကြောင့်ရေတန်းနဲ့စိမ်ထားတဲ့ငှက်တိုက်ရေကိုသွန်စရာမလိုပါဘူးရှင်ရေတန်းနဲ့စိမ်ထားတဲ့ပွားလာတဲ့ငှက်တိုက်ထည့်ထားတဲ့ကြွေခွက်ကိုကိုပေါင်းမဲ့ပေါင်းဦးတွေကိုထည့်ပေးရပါမယ်ရေနွေးငွေဆူဆူနဲ့ငှက်တိုက်ဤသွားအောင်ပေါင်းပေးရမှာပါတခုတည်ထားရမှာကမီးပြင်းပြင်းနဲ့ငှက်တိုက်ကိုမပြုတ်မိစေဖို့ပါပဲရှင်ပထမဦးဆုံး15မိနစ်ပေါင်းပါမယ်15မိနစ်ပေါင်းသည့်အချိန်တွင် NutriRich ဝယ်ယူသည့်အချိန်မှာလက်ဆောင်ထည့်ပေးထားသော raw sugar တကြားခဲများကိုမိမိလိုချင်သောအချိုးအစားအတိုင်းထည့်ပြီးပေါင်းနိုင်ပါတယ်raw sugar အပြင်တခြား ingredient များကိုထည့်ပြီးနောက်ထပ်15မိနစ်ခန့်ထည့်ပေါင်းနိုင်ပါတယ်ခုချိန်မှာအားလုံးက work from home သမားများနဲ့ကလေးတွေကလည်း virtual learning နဲ့လုပ်ရတဲ့အချိန်မို့လို့မျက်စိအားကောင်းစေဖို့အတွက်ဂုံကြီးကိုထည့်ပေါင်းလိုက်ပါတယ်တရုတ်စည်းသီးနဲ့ net တွေကိုလည်းထည့်ပေါင်းလို့ရပါသေးတယ်ရှင်အဲ့ဒါတွေကိုထည့်ပြီးပေါင်းခဲ့မယ်ဆိုရင်တော့3-4ရက်ထက်ပိုပြီးတော့မထားသင့်ပါဘူးရှင်အယိုးရှင်းဆုံးကတော့ raw sugar နဲ့ပေါင်းထားတဲ့ငှက်တိုက်ပေါင်းလေးကအသင့်တော်ဆုံးပါပဲ15မိနစ်နှစ်ခါမပေါင်းချင်ဘူးအလုံးမရှုပ်ချင်ရင်တော့စပေါင်းတဲ့က raw sugar နဲ့ ingredient များကိုတစ်ခါတည်းထည့်ပြီးပေါင်းနိုင်ပါတယ်စီချိုသမားတို့မဟုတ်အချိုမကြိုက်နေတဲ့သူတွေရှိနေရင် raw sugar နဲ့ ingredient များကိုထည့်စရာမလိုပဲမိနစ်30တစ်ခါတည်းတန်းပေါင်းလို့ရပါတယ်အကယ်၍ကိုကဂျယ်လီလိုမျိုးတုံတုံလေးစားရတာကိုကြိုက်ရင်15မိနစ်20လောက်ပေါင်းရင်ရပါပြီပျော့လေးပါးစပ်ထဲပျော့သွားတာအထိကိုကြိုက်တယ်ဆိုရင်မိနစ်30ခန့်ပေါင်းပေးလို့ရပါတယ်မိနစ်30ခန့်ပေါင်းပြီးတဲ့အချိန်မှာငှက်တိုက်ဖက်လေးတွေကအခုလိုပျော့ဤကြည်လင်ပြီးသုံးဆောင်မှုအတွက်အဆင်သင့်ဖြစ်နေပါပြီအရန်လဲလွယ်ကူပြီးရိုးရှင်းတဲ့ကြာရှည်ခံသေးမပါတဲ့ chemical free homemade ငှက်တိုက်ပေါင်းလေးပါငှက်တိုက်ပေါင်းလေးအေးသွားရင်ပတ်လင်းထဲထည့်ပြီးအဖုံးကိုလုံအောင်ပိတ်ပြီးရေခဲတစ်တာတွေကိုထည့်ထားပြီးတောက်မယ်ဆိုရင်တစ်လခွဲဝန်းကျင်ထိထားလို့ရပါတယ်။ကျမကတော့ပုံမှန်နေ့တိုင်းမနက်နဲ့စွန်းညနဲ့စွန်းကျွေစွန်းတန်လေးနဲ့တေချာခက်ယူပြီးတောက်ပါတယ်။အဲ့လိုမျိုးတောက်မယ်ဆိုရင်အလုံးရှုပ်တာတက်တာတဲ့အပြင်ကိုခံအားကောင်းပြီးအမြဲကျန်းမာလှပနေမှာပါရှင်။တန်ရှင်းပြီးအစင်သင့်ပေါင်းနိုင်တဲ့ NutriRich တဘာဝငှက်တိုက်စစ်စစ်များကိုဝယ်ယူလိုပါက page messenger ကနေဆက်သွယ်မှာယူနိုင်ပါတယ်ရှင်။အားလုံးကျန်းမာချမ်းသာကြပါစေရှင်။